မြန်မာနိုင်ငံအလဲပိုင်းစကိုင်းတိုင်းအတွင်းမှာမကြသေးခင်ကမိုးတဲထန်စွာရွာသွန်းမှုကြောင့်ရေကြီးမှုတွေဖြစ်နေတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုအကူအညီပေးရေးဆိုင်ရာညှိနှိုင်းဆောင်ရွက်ရေးယုံအိုချာကပြောဆိုလိုက်ပါတယ်။ရေကြီးမှုကြောင့်လူ6ယောက်သေဆုံးခဲ့တယ်လို့အင်ဂျီ12,000ကျော်လည်းပျက်စီးဆုံးရှုံးခဲ့ပြီးတော့မြို့နယ်ပေါင်း17မြို့နယ်မှာလူပေါင်း9,000လောက်ရေကြီးမှုတံခံနေကြရတယ်လို့အစိုးရကတောက်ကြနေမှာသတင်းထုတ်ပြန်ခဲ့ပါတယ်။လောလောဆယ်မှာရေဘေးတံခံထားရတဲ့ဒေသခံ4,000ကျော်ကိုလည်းဘေးလွတ်ရာစီရွှေ့ပြောင်းပေးထားပြီးတော့ဒီလိုရေဘေးတင်ပြည်သူတွေအတွက်အစားအစာရေနဲ့တခြားအခြေခံလိုအပ်မှုတွေကိုလည်းဒေသခံအာဏာပိုင်တွေပြည်ထောင်စုအစိုးရစစ်တပ်ချက်ချင်းနေနဲ့ဒေသခံအရက်ဖက်လူမှုအဖွဲ့အစည်းတွေကနေကူညီထောက်ပံ့ပေးနေတာဖြစ်ပါတယ်။လောလောဆယ်ရေဘေးတံအစိုးရအဆုံးခံထားရတဲ့ဒေသတွေစီတွားရောက်နိုင်ဖို့ပူးတွဲအဖွဲ့တစ်ခုနဲ့ကုလသမဂ္ဂကလက်တွဲဆောင်ရွက်နေပြီးစကိုင်းတိုင်းတွင်းကရေဘေးတင်ပြည်သူရေရဲ့လိုအပ်ချက်တွေကိုချက်ချင်းပံ့ပိုးကူညီပေးနိုင်ဖို့ကုလသမဂ္ဂကအစဉ်သင့်ရှိနေကြောင်းကိုလည်းတောက်ကြနေကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲအတွင်းကုလသမဂ္ဂအတွင်းရေးမှူးချုပ်ဘန်ကီမွန်းရဲ့ပြောရေးဆိုခွင့်ရှိသူအဲရစ်ကနက်ကိုကပြောဆိုခဲ့ပါတယ်။